အားလုံးပဲမင်္ဂလာပါ Technic လာရမှာကြိုဆိုပါရစေအခုဗီဒီယိုကလျှက်စစ်အန်နဲ့ကင်းရှင်းနဲ့လျှက်စစ်အန်နဲ့ဖြစ်ပေါ်လာတဲ့ခါကျရင်ဘယ်လိုကာကွယ်မလဲဆိုတဲ့အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်လျှက်စစ်အန်နဲ့မတော်တဆဖြစ်ပွားခြင်းပြီးတော့ electric short တွေဖြစ်ပွားမှုကြောင့်တက်လိုက်ခြင်းပေါ့အပူလောင်ခြင်းအိုးအိမ်တွေမိလောင်ပျက်စီးခြင်းတွေစတဲ့အန်တွေဖြစ်ပေါ်နိုင်ပါတယ်တက်လိုက်ခြင်းဆိုတဲ့အရာကလူရဲ့ခန္ဓာကိုယ်ကိုမျက်စိဖြစ်တဲ့စီးစဉ်တဲ့အခါကျရင်တက်လိုက်ခြင်းဖြစ်ပွားတာပေါ့တက်လိုက်ခြင်းဖြစ်ပွားတဲ့အခါကျရင်ခန္ဓာကိုယ်တွင်စီးဆင်းသွားတဲ့ဒီစီအားပမာဏအနည်းများကိုမူတည်ပြီးတော့ဖြစ်ပေါ်နိုင်တဲ့တက်ရောက်မှုအကျိုးဆက်အနည်းများရှိပါတယ်အခုပုံလေးအတိုင်းဆိုရင်1 million ampere ကနေ2 million ampere ဆိုရင်ရက်စီးစိနေကြောင်းမသိနိုင်ဘူးထိခိုက်နိုင်ခြင်းမရှိနိုင်ဘူးပေါ့နော်5 million ampere ကနေ10 million ampere ဆိုရင်တော့ခန္ဓာကိုယ်ကိုနာကျင်မှုတွေခံစားရမယ်10 million ampere ကနေ15 million ampere ဆိုရင်တော့သက်သားတွေနာကျင်ကျုံဝင်မှုကြောင့်မလှုပ်ရှားနိုင်တာတွေဖြစ်တတ်တယ်ပေါ့နော်20 million ampere ကနေ30 million ampere ဆိုရင်တက်ရှူတွေပါကျက်လာမယ်50 million ampere ကနေအထက်ဆိုရင်တော့နှလုံးထိခိုက်မှုဖြစ်ပေါ်ပြီးတော့သူကိုယ်ကတိတ်ဆုံးနိုင်တဲ့အထိအန္တရာယ်ရှိပါတယ်ရက်စစ်အန္တရာယ်ကိုဘယ်လိုကြိုတင်ကောက်ွယ်မလဲဆိုရင်ပေါ့နော်ရက်စစ်အန္တရာယ်ကျင်းဝေးဖို့အတွက်ရက်စစ်တဲ့တဲ့ဆုံးမျိုးကိုစံချိန်စံညွှန်းများတဲ့အထိ EI သတ်မှတ်ထားတဲ့ရက်စစ်ချမ်းချင်းကေးတွေတိုင်းတက်ဆင်ကြည့်လို့ရပါမယ်။ကောင်းမွန်စွာပြည့်ထိန်းနေရမယ်။မိနစ်နဲ့ကိုမှန်မှန်လုပ်ရပါတော့။ဒီပလက်ပေါင်းများကိုပုံကြုံစွာလုံလောက်စွာတက်ဆင်လုပ်ပြရမယ်။ဒီပလက်တစ်ခုမှာပလက်တွေအများကြီးထည့်ထားတာမျိုးသုံးပြီးတော့မျိုးလည်းမလုပ်အောင်ပေါ့။အားကျိုးတွေကိုလည်းသတ်မှတ်ထားတဲ့အရွယ်သားတိုင်းအသုံးပြုရပါမယ်။ဥပမာ lighting တစ်ဆို 1.5 power တစ်ဆို 2.5 aircon တစ်ပေါ့ဆိုရင်4လို့ kitchen ဆိုရင်4 mm square cable side တွေကိုမှန်ကန်စွာရေးချဲအသုံးပြုရပါမယ်။ရက်စစ်ပစ္စည်းရဲ့အများဆုံးခန္ဓာရဲ့ပေါ်အထက်ကျော်လွန်သုံးဆရာပါဘူး။ဒီမှာ220သုံးပြရမယ်။ရက်စစ်ပစ္စည်းကိုbody drop ဖြစ်တာကြောင့်120 130လောက်ဆိုရင်အသုံးမပြုသင့်ပါဘူးကျွန်တော်တို့လျှက်စစ်သမားတွေအနေနဲ့လည်းလိုအပ်ရင် site ထဲမှာလျှက်ကိုင်းဆိုလို့ရှိရင်ပြပါတယ်လက်သုံးကိရိယာတွေကိုလက်သုံးအိတ်တွေကိုအသုံးပြုပေးရပါမယ်အိမ်သုံးလျှက်စစ်ပစ္စည်းတွေကိုပြည်ပြင်တက်ဆင်နေဆိုရင်ပထမဆုံးလျှက်စစ်ဖြတ်တောက်မှုရင်တော့ပေါ့နော်သက်ဆိုင်တဲ့ breaker တွေကိုအရင်ချမယ် tester ရင်းနဲ့ရင်ဆန်းပြီးမှသုံးပြရမှာပါကျွန်တော်တို့ပြည်ပြင်တက်ဆင်မဲ့power ရဲ့အရင်အမြင့်ပေါ့နော် breaker မှာရှိရလားချိန်တော့မရှိရလား power ရင်းမြစ်ကိုရင်ရှာမယ်ပြီးရင်အဲ့ power ရင်းမြစ်က power ကိုဖြတ်တောက်မှုပြုလုပ်အောင်မယ်ပြီးရင်မိပြတ်ထားတဲ့အဓိကခလုတ်ကိုလုံခြုံမှုရှိစေဖို့အတွက်ကျွန်တော်ကအဲ့ breaker ကိုဖွင့်လို့မရဘူးပိတ်လို့မရဘူးဆိုတော့ 3-bay sign ဒါမှမဟုတ်တိတ်တွေပါတယ်ကတ်ထားပြရမယ်ပေါ့နော်ပြီး tester နဲ့အဲ့ဒီရင်းစစ်ရှိတဲ့နေရာတွေကိုကျွန်တော်တို့ကင်မဲ့နေရာတွေကိုကောင်းမကောင်းစမ်းသပ်ပေးရပါမယ်ကျွန်တော်တို့ဒီပြည်စင်မဲ့ဟွာဂျိုးတွေမှာလည်းရှိမရှိကို tester မိဆိုင်ကလေးရနဲ့အသုံးပြုပြီးတော့စမ်းသပ်ပေးရမယ်။ခိုင်တွဲနေရာမှာလျှက်စစ်မရှိဘူးဆိုမှပဲအလုပ်ဆက်တဲ့လုပ်တင်ပါတယ်။ Okay လုပ်ငန်းခွင်မှာတစုံတစ်ယောက်ကတက်လိုက်နေပြီဆိုရင်တက်လိုက်ခံရတဲ့သူကိုမကူညီတဲ့အချိန်မှာကိုယ့်ရဲ့အနေအချင်းရှိမှုကိုရန်ဆုံးစစ်ဆေးရမယ်။ဒီတက်လိုက်နေတဲ့သက်ဆိုင်ရာရင်းစစ်ကိုဖြတ်တောက်ပြရမယ် breaker ချလို့ရရင်ချပြရမယ်။ဟိုကအဲ့ဒီရင်းစစ်ကိုဖြတ်တောက်နိုင်လို့ဆိုရင်ရင်းစစ်မခုနိုင်တဲ့ပစ္စည်းတစ်ခုကိုတုံးပြီးတော့တလိုက်ခံရတဲ့သူကိုတွန်းဖယ်ပေးရမယ်။လိုက်ခံသူကနှလုံးမခုန်တော့ဆိုရင်တော့အရေးပေါ်အသက်ကယ်မှုစတင်ပြုလုပ်ရပါမယ်။အရေးပေါ်အသက်ကယ်မှု pulmonary resuscitation CPR မတ္တမှာ၃မျိုးရှိပါတယ်။ airways breathing circulation method အနေနဲ့သုံးခုရှိပါတယ်ပထမဆုံးက airway method နဲ့စတင်ကယ်ယူရပါမယ်တက်လိုက်နေတဲ့လူနာကို airway method နဲ့ကယ်တင်မယ်ဆိုရင်ပထမဆုံးလူနာကိုပလက်လေးထားမှထားပေးရမယ်ပြီးရင်လူနာရဲ့ရင်ညွှတ်ရင်ပတ်နေရာကို10စက္ကန့်မှတစ်ချိန်လုံးနဲ့10ချိန်ကနေပြီးတော့15အချိန်အထိဖိပေးရမယ်ဖိတဲ့အခါတိုင်းလည်းရင်ဘက်ကနေပြီးတစ်လက်မကနေနှစ်လက်မခံနှိမ့်တာတဲ့အထိကိုဒါပဲဖိပေးရမယ်ဒီတလက်မနဲ့နှစ်လက်မချဆိုရင်တော့ပိုပြီးကောင်းတာပေါ့နော်ကဲလို့ airway method 1နဲ့မရဘူးဆိုရင် method 2ဖြစ်တဲ့ breathing method နဲ့ကဲတင်ပေးရပါမယ် breathing method ကလူနာရဲ့မေးစေကိုပင့်ထားပြီးတော့နှာခေါင်းပိတ်ထားပေးရမယ်ပြီးရင်ပါးစပ်ကနေ
မိမိပါးစပ်ကနေလေမှုတ်သွင်းခြင်းကို2ကြိမ်ခန့်ပြုလုပ်ရပါမယ်ပုံမှန်နှလုံးခွန်လာခြင်းတက်ရှူလာခြင်းရှိမရှိကိုစစ်ဆေးရမယ်ပုံမှန်နှလုံးခွန်လာခြင်းတက်ရှူလာခြင်းမရှိဘူးဆိုရင်တော့လုပ်ငန်းစဉ်1နဲ့2ကို airway method နဲ့ breathing method ကိုထပ်မံဆောင်ရွက်ပေးရပါမယ်လုပ်ငန်းစဉ်3ကတော့ဒီ circulation method ဖြစ်ပါတယ် circulation method ဆိုတာကလူနာကပုံမှန်နှလုံးခုန်ခြင်းတက်ရှူခြင်းပြန်လည်ရရှိသွားရင်လူနာကိုတစောင်းပေါ့ဘေးတစောင်းနေထားနဲ့ထားပေးရပါမယ်ပြီးရင်ဒီကျွမ်းကျင်သူတွေရောက်လာတဲ့အထိအကူအညီရတဲ့အထိလူနာရဲ့အခြေအနေကိုစောင့်ကြည့်ပေးရပါမယ်အဲ့ဒီ method 3တွေ airway breathing circulation method 3တွေနဲ့ကျွန်တော်တို့လျှက်စစ်အနေနဲ့ဖြစ်ပွားနေတဲ့လူနာကိုကျွမ်းကျင်ချင်းကောင်းကောင်းမွန်ကယ်ယူနိုင်ပါတယ်ပြီးရင်လိုအပ်တဲ့အကူအညီကိုစောင့်ပြီးတော့ဆေးရုံကိုလူနာကိုပို့ပေးရပါမယ်အခုဗီဒီယိုလေးအားလုံးနားလည်လိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ Technic လိုင်းရမှာဖွင့်လှစ်ထားတဲ့ Electrical Engineering Course ရဲ့ SIG လုပ်ငန်းခွင်ကျွမ်းကျင်သင်တန်းကိုတက်ရောက်ခြင်းနဲ့ဆိုရင်တော့ Technic လိုင်းရ Pay Messenger ဖုန်းနံပါတ်0996933321ကို09426888ကိုဆက်သွယ်ပြီးမှတက်ရောက်နိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်